တို့ဘက်ကလိုလိုနဲ့ဒက်ကက်စီးနေတဲ့ကောင်တွေအများကြီးတွေ့ကြတယ်။ဘာအဝါဆုံးကအဲ့ဒီတောင်ပိုင်းတိုင်းဆိုတဲ့ဟာလူဘာအဝါဆုံးဖြစ်နေတယ်။ NUG PDF မှာတောင်ပိုင်းတိုင်းကလူဘာအဝါဆုံးဖြစ်နေတယ်။တောင်ပိုင်းတိုင်းကတို့ဆိုတဲ့မအေလိုးတွေကလူဘာအဝါဆုံးဖြစ်နေတယ်။အကောင်းသားကားတွေစီးတယ်။အကောင်းသားနေသားတယ်။အကောင်းသားတွေတောက်တယ်။ငွေရွှေနဲ့လက်လက်တွေတို့ဟာသာတို့ပဲတက်စင်နေတယ်။တိုက်ပွဲမတိုက်ဘူး။ဘာဖြစ်လို့လဲ?တို့ခွန်ရတိုက်ပွဲတိုက်လို့မရဘူး။ဟာဟာတိုက်ပွဲမတိုက်ဘူး။ကျွန်တော်သိတယ်။ဘာလို့မတိုက်တာလဲဆိုတော့ကျွန်တော်အဆုံးမှပြောပြီးပါတယ်။မတိုက်ဘဲနဲ့တိုင်းဘေးလည်းမချခြင်းငါလည်းမချခြင်းနေတဲ့တက်တယ်အများကြီးပဲအဲ့ဒါတိုင်းသားလက်လက်ကိုင်ဖွဲ့ထဲမှာဖြစ်နေတာတိုင်းသားလက်လက်ကိုင်ဖွဲ့ထဲမှာမင်းနဲ့မင်းမချနိုင်ငါလည်းမချနိုင်ငါတို့အေးစင်မင်းနဲ့စင်ပြောင်းနေငါလည်းစင်ပြောင်းနေနှုတ်ဆိုငါတို့ဒုက္ခတွေထွက်ပြေးရငါတို့ပဲလုပ်ရတာမင်းတို့ကမလုပ်ရဘူးဒုက္ခတွေထွက်ပြေးရငါတို့ပဲအဲ့ဒါဒုက္ခရောက်တာငါတို့တိုင်းသားတွေပဲဒုက္ခရောက်တာဆိုပြီးတော့တိုက်ပွဲမတိုက်ရင်ပြီးရောဆိုပြီးတော့အဲ့ဒါကိုစီပွားရေးကိုလှုပ်အဲ့လိုမျိုးတော်ထဲမှာ iPad နဲ့ iWatch နဲ့အဟမ်းကားကောင်းစားစီးနေတဲ့တော်လေးကောင်းဆောင်တွေတွေ့ခဲ့ပူပါတယ်အေးစင်ပဲသားသမီးတို့နိုင်ငံသားမှကြောင်းထားတယ်အဲ့လိုဂျန်လီပေါင်းများများစွာဟာတော်လေးအဖွဲ့ပေါင်းများများစွာမှရှိတယ်အစိုးရနဲ့ business လုပ်နေတဲ့တည်ရင်မှုပေါင်းတက်မှုပေါင်းများများစွာရှိတယ်။အဲ့မှာသွားပြီးတောခုံပြီးတဲ့လူငယ်တွေကအဲ့ဒါနားကားတာပဲ။နားကားတာပဲ။ချလို့လည်းမရဘူး။တနက်လည်းမရဘူး။ဘာမရ။ပြီးရောနှစ်ချီငပိလုတ်စားနေ။အဲ့ညီညီမတွေကိုသွားပြောနေတာဖြစ်တယ်။ခင်ဗျားတို့စိတ်တက်မကြတယ်။ Star Stone ရှိတယ်။ခင်ဗျားတို့ဘက်မှာ Star Stone ရှိအများကြီးကျိတ်ငိုနေရတဲ့လူတွေအများကြီးပဲ။အဲ့ဒါရှိတယ်။ရှိတယ်။တကယ်ရှိတယ်။တကယ်ရှိတယ်အများကြီးပဲ။ You name it ဘယ်ဒေတာလည်းမပြောနဲ့။မြန်မာနိုင်ငံကအခုလက်နက်ကိုင်တိုက်ပွဲဝင်နေတဲ့နေရာတိုင်းမှာရှိတယ်။ဘုံတကားပောက်ကွဲနေတာအဲ့ဒါပဲ။သူသခိုင်းတိုင်းမှာတလောက်နေတိုင်းချနေရတယ်သခိုင်းတိုင်းထဲမှာရှိ PDF ကိုတော့မှအခုလက်လက်သောက်ဆုပ်တွေပဲပြီးတယ် NUG ရဲ့ PDF နော် NUG ကသူ့အဖွဲ့အားကောင်းကြီးပဲလုပ်နေတာသူ့ကိုသူပဲတိဆောက်နေတာသူ့ချဲ့ထွင်နေတာနောက်ဆုံး PVTV တောင်ထားလုပ်နေတယ်အောက်ဘောကွက်တယ် PVTV တောင်ထားလုပ်နေအောက်တန်းသားဘောတယ်သောက်ဘောကွက်တယ်ဟမ်သောက်ဘောကွက်လိုက်လုပ်တာလိုက်လုပ်တာ TV လွတ်မဲ့ဆိုရင်ဒီချိန်မခေါ်နဲ့လို့ပြောပြီးသွားပြီသူကသူ့ကိုအစိုးရထည့်ပြီးတော့အမေဘယ်ဝင်ကြီးဌာနညာဝင်ကြီးဌာနရောက်ဖွဲ့တယ်ဘောပဲပေါ်ပဲအဲ့တော့သူတက်ကိုသူအားကောင်းအောင်လုပ်တဲ့အနေနဲ့အမေရိကန်စစ်သားတွေဘတူတူအောင်လုပ်နေမတိုက်ဘူးမတိုက်သေးဘူးမအားသေးဘူးအမေရိကန်စစ်သားနဲ့မတူသေးဘူးမအားသေးဘူးအဲ့တကယ်တမ်းနေတဲ့ကောင်အဖွဲ့တွေကိုလည်းဘယ်အဖွဲ့မှမပေးဘူးဘာလို့မပေးရလဲဆိုဟိုနေ့ကျွန်တော်တနက်ကိစ္စပြောပြီးသွားပြီတနက်တော့မပေးဘူးတနက်ကိစ္စတွေမှာလန့်တိုင်ကြတဲ့စစ်သားတွေလည်းမကျွန်တော်မှပုံနေတာပဲပြီးရော NUG လုပ်နေတဲ့စောက်ချိုးကဘာဆိုတာကိုတခါလေသုံးသက်ပြပြီးသားစာရီတော်အများကြီးပဲကျွန်တော်တည်ပြီးသားလေသူစောက်ချိုးကသူ့အင်အားသူတိောက်နေတာပဲကျွန်တော်ပြောပြီးတာကုန်ပြီလေပြည်တွင်းစစ်နှစ်ပေါင်း80ကျော်မှာဗမာတိုင်းရင်းသားဗမာတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့အဖွဲ့ထပ်တိုးတယ်သူ control area ရှိလာတယ် control area ရှိတော့ဗမာတိုင်းရင်းသားလူမျိုးစုလက်နက်ကိုင်တပ်ဖွဲ့တစ်ဖွဲ့ပြည်တွင်းစစ်နှစ်ပေါင်း80ကျော်မှာထပ်ပေါ်လာတယ်ဒါပဲဒီတက်ဘာမဘူးပြည်တွင်းစစ်ကဒီအချိန်မှာအလျံအမြင့်အမြင့်ဆုံးကို climax ကိုရောက်နေတောက်လောင်နေတယ်တောက်လောင်နေတယ်ဆက်ပြီးတော့တောက်လောင်အောင်ပဲမြို့ပြတွေအဲ့ဒါပြည်တွင်းစစ်ဘေးကိုခံအောင်ပဲမြို့ပြတွေငါတို့မခံရဘဲနဲ့ democracy ရမယ်လို့ထင်အဲ့ဒါခင်ဗျားတို့ကိုဖေကိုကိုစိုးတော့လိုက်တော့ဗမာကိုဝင်မလို့ဖဲနဲ့မြို့ထဲကထိုင်ဆောင် PDF တွေတိုက်လာလိမ့်မယ်လို့ထင်နေတဲ့သဘောတွေနော်ဆက်ဆောင်နော်မြို့ပြပြောက်ကြမြို့ဝင်နေလို့မရလို့သုံးခွာပြီးတွဲရောက်ကြတွဲရတဲ့မြို့ရဲ့ပြန်ဖို့ဘယ်လောက်ကြလဲဆို ABSDF ABSDF ကနောင်တော်ကြီးရေးသွားမေးចောင်းသားတက်မတော်ကနောင်တော်ကြီးကိုနည်းနည်းမဖုတ်ဆက်မေးအားနေစားဆုံးမဲ့လာမမင်းနေနော်တိုင်ရဆိုင်ရည်လည်းသွားမေးကြမြို့ပြကိုပြန်ဖို့ဘယ်လောက်ကြလဲဆိုတော့သွားမေးမြို့ပြကိုပြန်ရောက်ဖို့ဆိုရင်တကယ်စိတ်တဲ့မာကျော်တဲ့တော်လိုင်းပုံမှန်သစ္စာရှိတဲ့လူတွေကမြို့ပြကိုပြန်ပြောက်အဖေခံမယ်ဆိုတဲ့လူတွေတော့ပဲပြန်ရောက်တာဖေခံမယ်ငါတို့တော့ခေါင်းကုန်းဝင်မယ်ဖေခံမယ်အချိုးသီးပွားလေးယူဝင်မယ်အဖေတလောက်ခွေလေးယူမယ်ဆိုတဲ့လူတွေပဲမျိုးပေါ်ပြန်ရောက်တာဆိုတဲ့တော်လိုင်းစိတ်အပြည့်ရှိတဲ့လူတွေကဘယ်တော့မှရှုံးမပေးဘူးငါတို့ကဘယ်တော့မှရှုံးမပေးဘူးဆိုတဲ့လူတွေကအဒေါ်လာနဲ့တင်မဟုတ်ပေးတဲ့ကိုယ်တော်ထုံတန်ကြီးယူကြည့်တယ်မှာလည်းပွဲသားတွေအများကြီးပဲတိုင်းသားလက်နက်ကိုင်မှာလည်းပွဲသားတွေအများကြီးပဲပြည်သူတွေထဲမှာလည်းပွဲသားတွေအများကြီးပဲမြန်မာနိုင်ငံဟာပွဲသားအများဆုံးတိုင်းပြည်ပဲပွဲသားအများဆုံးတိုင်းပြည်ကိုပြပါဆိုရင်ကမ္ဘာပေါ်မှာမြန်မာနိုင်ငံတိုင်းနိုင်ငံပဲ